ပြန်မောတစ်ချက်မှာအမတ်တရားအဖြစ်ဆုံး challenge လို့ပြောရမယ်ဆိုရင်ဒီမှာအမတ်တရားတွေရရှိရအများကြီးရှိရပေါ့နော်မမတ်ရရဆိုရင်တော့လေပြန်မောဝင်ဒီကနေပြီးတော့အဲ့ဒီက challenge မှာမိသားစုတွေဝင်တွေကနေပြီးတော့ပြန်မောဝင်နေမိသားစုဝင်တွေကနေဒီရှိုးပွဲကြီးထိလာပြီးတော့အားပေးတဲ့မိသားစုဝင်တွေရှိတယ်တချို့ဆိုရင်လည်းဟိုတခြားရက်ဝေးကနေပြီးတော့မိသားစုဝင်တွေကနေပြီးတော့ကိုယ့်ရဲ့အဲသားဖြစ်သည်ဖြစ်စေအဲနောက်ပြီးတော့တချို့ဆိုတမီးဖြစ်သည်ဖြစ်စေပေါ့နော်အဲ့လိုမျိုးဟိုလှမ်းပြီးတော့ အပိစကားပြောတာဆိုတော့ဒီကနေအထင်းကနေပြီးတော့ဗီဒီယိုကောနဲ့ဆက်သွယ်တာဟုတ်အဲ့ခါကျတော့ဒီဗီဒီယိုကောလေးကိုဆိုတော့မှတ်တမ်းတင်ထားအဲ့ဒါကိုလှမ်းပြီးတော့အပိစကားပြောတယ်အဲ့ခါကျတော့ဟိုတချို့မိသားစုဝင်တွေရဲ့အပိစကားတွေကလည်းတကယ်ကိုလည်းသူတို့အတွက်ခွန်အားရတယ်နောက်တစ်ခါကျတော့တချို့ကြတော့လည်းဘာဖြစ်လဲဆိုတော့ပြန်မုံဝင်တချို့ရဲ့ဟိုမိသားစုဝင်တချို့ကဟိုတချို့ဆုံးမသွားတာပေါ့နော်ဒါမ
ော့ဘလို့မှအဲ့ဒါဟိုမခံစားနိုင် emotional တအားဖြစ်လို့ဆင်းတဲ့မျက်ရည်ကျခဲ့ရတာပေါ့နော်အဲ့ဒါအမှတ်တရအပြုံးပလေးကနေပြန်ကြည့်တော့လည်းပြန်ကြည့်တဲ့အချိန်လည်းပြန်ကြည့်ပြီးတော့စိတ်မကောင်းဖြစ်ပြီးတော့ငိုရတာပေါ့နော်တခြားတငယ်ချင်းတွေကအစားလမ်းပြောတယ်ငါအဲ့ဒါအဲ့ဘိုင်းဘလို့မှကြည့်ရမခံစားနိုင်ဘူးငါငါဆိုမျက်ရည်ကျရဲဆိုပြီးလမ်းပြောတာရှိရပေါ့နော်နောက်တစ်ခုကပါလဲဆိုတော့ကျွန်တို့ top 3ကနေပြီးတော့ grand finalist ကိုရွေးတဲ့အခါမှာအဲကိုနေအောင်ကနေပြီးတော့ကိုနေအောင်က top 3ကနေပြီးတော့အဲသူ eliminate ဖြစ်သွားတာပေါ့နော်အဲ့တော့ဆိုလဲကိုနေအောင် eliminate ဖြစ်သွားရဲဆိုတာလည်းတည်တယ်အဲ့ဒါဒါပေမဲ့ကိုနေအောင်ကဟို apron ချွတ်ပြီးတော့အဲ့ apron ကိုသူ apron လေးကိုသူတရုတ်တရနေပေါ့နော်သူနန်းခဲ့တာပေါ့နော်အဲ့ဒါလေးကိုစိတ်မကောင်းဖြစ်တာပေါ့နော်အော်အရန်တံမိုးထားရဲဆိုတာမျိုးလေးပေါ့စေအတိမတ်လေးပြူရာမျိုးလေးတော့ကိုနေအောင်ကိုပေါ့နော်အဲဒါမျိုးလေးကိုတွေ့လိုက်ရတာပေါ့နော်ဟုတ်ဗျာမိုးဝင်နေလက်လက်စင်းရင်းနေတာပေါ့နော်အဲ season 1ဆိုရင်ဒါကျွန်တို့ senior ကိုကောင်းရဟိုးဆုပ်ခဲ့တာအဲ့မှာဆိုရင်ကို season 1မှာပါတယ်ဗျာမိုးဝင်နေဆိုရင်ကိုထိန်နေမောက်ပါတယ်နောက်ကိုထက်မြက်ဦးပါတာပေါ့နော်ကျန်တဲ့ဗျာမိုးဝင်နေ season 2နဲ့ season 3ဆိုတော့ season 2နဲ့ season 3ကဗျာမိုးဝင်နေကဇင်းနဲ့ပို့ပြီးတော့ရင်းနေတယ်ဘာလို့ဆိုတော့ကျွန်တို့တူတူခီးလေးလည်းထွက်ကြတယ်တချို့ဒါပေါ့နော်ဒီဂျားတစ်လျှောက်ကာလာတစ်လျှောက်မှာဆိုရင်လည်းအများတန်းဟို Facebook မှာဆိုရင်လည်းအဆက်အသွယ်တော်များနဲ့ရှိတယ်ပေါ့နော်အဲ့တော့ဒီပြိုင်ပွဲရောက်တော့လဲအစတော့ဟောဒီပြိုင်ပွဲလဲဟိုအရှိမှလဲဒီလိုမျိုးဖြစ်စင်နေတာ eliminate လုပ်တယ်ဒါတွေကရိုးနေတော့ပါပြီဆိုပြီးထင်ခဲ့တာပဲကို့အတွက်ပေါ့နော်ဒါပေမဲ့မဟုတ်ဘူးအဲ့လိုသူတို့ eliminate ဖြစ်သွားတဲ့အချိန်တိုင်းစဉ်ဘယ်လိုမှမခံစားနိုင်ဘူးအဲစိတ်ထဲမကောင်းပေါ့နော်အဲ့ဒါမျိုးလေးတော့ဖြစ်တယ်အဲကို eliminate ဖြစ်သွားတဲ့ပြိုင်ပွဲဝင်တိုင်းအတွက်ကိုဇင်ကတော့စိတ်မကောင်းအဲ judge ဒီကနေပြီးတော့decision ချတဲ့အခါမှာ judge ရဲ့အတွက်တော်တော်ခက်ခဲတယ်။ဒါပေမဲ့ဒီခက်ခဲတဲ့ကြားပဲ judge ရဲ့တရားမျှတစွာနဲ့ကို judge လုပ်ပေးတာကိုဇင်ကိုယ်တိုင်နဲ့တွေ့ရပေါ့နော်။ဒါဇင်တို့ team တစ်ဖွဲ့လုံးပုံဝင်လင်းမြင်သားစွာနဲ့ပဲ judge တွေကအကဲဖြတ်တာ။နောက်ပြီးတော့ဒီအမှတ်ပေးတယ်။နောက်ပြီးတော့ဘယ်သူဝင်တာဖြစ်တယ်ဘယ်သူ eliminate ပဲဘယ်သူမှလည်းမျက်နှာမလိုက်ဘူး bad light ထားခြင်းလုံးဝမရှိဘူး။နောက်ပြီးတော့ judge တွေဆိုတာလည်းဒါ professional တကယ် professional တွေကနေပြီးတော့သူတို့တက်တဲ့အရာတွေသူတို့သိထားတဲ့အရာဒါတွေအလုံး knowledge တွေလေပြန်မဝင်နေကိုအများကြီး sharing နေလို့ပြီးနေတာသူတို့မှာစေတနာရှိတယ်စေတနာပါတယ်အဲတချို့စေတနာပါတယ်နောက်တချို့စကားတွေအားကြတော့လေခယုနာဒေါတော်နဲ့ပြောလိုက်တဲ့ဟာတွေလည်းရှိတာပေါ့နော်ဒါမျိုးတွေအားကြတော့ဟို judge နဲ့ပြန်မဝင်နေကြရင်မှတခါလေကြရင်စိတ်ခံမသင့်တာမျိုးပြန်မဝင်နေဘက်ကနေပြီးတော့ judge တွေအပေါ်မှာပေါ့နော်ပြောလိုက်တဲ့ comments တွေပေါ်မှာအဲတချို့မကြိုက်တာတချို့ကြတော့လေဟိုတိတ်ပြီးတော့စိတ်ထဲမှာအဲစိတ်ခုဝါမျိုးတွေဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့လည်းတကယ်တကယ်ရောပြိုင်ပွဲကတော့ပြိုင်ပွဲသဘောတရားရဒါမျိုးတွေတော့ရှိမှာပေါ့နော်အဲဒါပေမဲ့ဒိုင်းလူကြီးမင်းနေဂျက်ရှိဘက်ကလည်းတကယ်ကိုတရားမျှတစွာနဲ့အဲ decision ချတယ်ဆုံးဖြတ်တယ်ဘက်လိုက်ခြင်းမရှိဘူးဒါကတော့ဇေဘက်ကနေပြီးတော့အာမခံနိုင်တာတခုပေါ့နော်ပြိုင်ပွဲကနေပြီးတော့ eliminate ဖြစ်သွားတဲ့အဲပြိုင်ပွဲဝင်တွေအတွက်ကတော့အားပေးစကားပြောရမယ်ဆိုရင်လေအဲဒါကပြိုင်ပွဲဖြစ်တဲ့အလျောက်အရှုံးနဲ့အနိုင်ဆိုတာတော့ရှိတယ်အဲ့ဒါကိုလည်းလက်ခံနိုင်ရမယ်ပေါ့နော်အဲ့တော့ဟိုပြိုင်ပွဲဝင်တွေတကယ်ကိုဟိုအကောင်ဆုံးစူးစမ်းခဲ့တယ်ရှင်ပြိုင်ခဲ့တယ်ဒါပေမဲ့လည်းတခါတကြရင်လည်းကံကြောင့်လွဲချော်သွားရင်လည်းရှိတယ်ပေါ့နော်အဲ့တော့ဟိုလုံးဝဒါကရှုံးနေဆိုပေမဲ့ဒါကလုံးဝစိတ်ပြတ်သွားစရာစိတ်တက်ကျသွားစရာမလိုဘူးလေဒါပေမဲ့ကိုယ့်ရဲ့ career ကိုဆက်လျှောက်သွားရုံပဲဒါပြိုင်ပွဲပဲဘဝတစ်လျှောက်က career တစ်ခုမှာကိုယ်ကပြိုင်ပွဲအနေနဲ့ကိုယ့်ရဲ့အဲဒါကိုချပြခြင်းနဲ့အရေးအချင်းလေးတွေအစွမ်းစလေးတွေကိုဒါချပြတဲ့သဘောပေါ့နော်တစ်ဖြက်လေးချပြရတဲ့သဘောပေါ့နော်ဒါပေမဲ့ဟိုကံလဲပါကံပေါ်မှာလဲမှုတည်တယ်ဒါမျိုးကြီးလည်းရှိတာဖြစ်တဲ့အတွက်ကြောင့်စိတ်တက်မကြပါနဲ့လို့ကိုဆက်သွားမဲ့အဲကရီယာတစ်ခုဒီ shape
live ဆိုတာကလေဇင်းအနေနဲ့လည်းဇင်းဆိုလည်းအားကြရဲအဲ့ကံမုံဝင်တွေကိုလည်းတကယ်စူးစမ်းမှုတွေလည်းဈေးမှာမြင်နေရတာ哦အရန်သဘောကြတယ်အဲ့တော့ fighting မှာအဲ့လိုစိတ်တက်ကြစရာမလိုဘူးလို့ဟင်းပွဲတစ်ပွဲမှာအလိုအဆုံးအရာဘာဖြစ်မလဲဆိုရင်ဇင်က host အနေနဲ့ဇင်တိရတလောက်ပေါ့နော်ဒိုင်နေစီကနေပြီးတော့ဇင်လိလာထားသမျှပြောရမယ်ဆိုရင်တော့တို့ကဘာကြည့်လဲဆိုတော့ဟင်းပွဲတစ်ခုမှာဆိုရင်အရင်ဆုံးအဲကြည့်လိုက်တဲ့အခါကျရင် plate တင်လှမလှအရင်ကြည့်ရပေါ့နော် plate တင်လှမလှကြည့်တယ်။နောက်ပြီးတော့ creation မိုင်းကြည့်တယ်။အဲ plate တင်မှာမှအဲ plate တင် creation မိုင်းကြည့်မယ်။နောက်ပြီးတော့အဲ့ဒီမှာမှဟိုအစားတောက်မှာပေါ့ပေါ့နော်ပြင်ဆင်တဲ့ဟင်းပွဲပေါ်မှာဖန်တီးမှု creation မိုင်းကြည့်မယ်။အဲနောက် innovation မိုင်းနောက်ပြီးတော့နောက်တစ်ခုဘာလဲဆိုတော့ဒီဟင်းတပွဲရဲ့အရာတာပေါ့နော် tasting ဒါလည်းတော်တော်အရေးကြီးရဲ့ဒါ tasting လောက်လိုက်တဲ့အခါမှာသူကအဲ့လိုဥမာမီဖြစ်ဖို့ဆိုတာဒါဥရဲ့လို့အမြင်ပြောတော့ပေါ့နော်ချိုချင်းငန်ဆက်ဒီလိုမျိုးကဒွင်းထဲမှာဥမာမီဖြစ်ဖို့ဒီအရာတာအစုံလင်းရဖို့အထူးသဖြင့်ပြောရမယ်ဆိုရင်ဒီကအချိုအအီကိုပဲပြန်ပြီးတော့ထိန်းတဲ့ acidity နဲ့ပြန်ထိန်းတဲ့အရာလေးဒီလိုမျိုး plating တစ်ခုထဲမှာပါတာမျိုးအဲ့အရာမျိုးလေးပေါ့နော်ဒါတွေအားလုံးခြုံကြည့်လိုက်မယ်ဆိုရင်ဒီဟင်းပွဲတစ်ခုမှာအဓိကအရေးကြီးတာဟင်းပွဲမှာကြည့်လိုက်တာနဲ့ဒီဟင်းပွဲကစားကျင်စရာဇင်တို့ဒီလူဘိန်းအနေနဲ့ပြောရမယ်ဆိုရင်ကဒီဟင်းပွဲကြည့်လိုက်တာနဲ့စားကျင်စရာပေါ့ဒါမှမဟုတ်စားလိုက်တဲ့အခါကျရင်တော့အရာတာတော်တော်ကောင်းတာပဲဆိုတော့အမြဲဒီအရာတာကဟိုအမှတ်ရသွားပြီးတော့ဒါကိုအမြဲစားကျင်နေတဲ့အရာတာပုံစံမျိုးလေးပေါ့အဲ့တော့ဇင်ကတော့ဟင်းပွဲတစ်ပွဲမှာဆိုရင်ခုနပြောခဲ့တဲ့အချက်လေးပေါ့နော်အူမာမီလို့မယ်ပလေးလှဖို့လိုမယ်ဒါလေးတွေကတော့အရေးကြီးတယ်လို့ဇင်ကထင်ပါတယ်ဟုတ်အခုဒီ grand final ထိရောက်လာတဲ့ပြိုင်ပွဲဝင်နှစ်ဦးပေါ့နော်ကိုဟိန်ထက်အောင်ကိုမင်းခန့်ပေါ့နှစ်ယောက်စလုံးကလည်းတကယ်လက်ရည်ညီရယ်ပေါ့နော်နောက်ဟိုတော်တယ်ပေါ့တော်တယ်ဆိုတော့ဇင်ကအရေးချင်းအကဲဖြတ်တာတော့မဟုတ်ဘူးဇင်တကယ်ကိုချီးကျူးရယ်ပေါ့နော်နှစ်ယောက်လုံးလည်းတကယ်ကိုတော်တယ်နောက်ဒီနှစ်ယောက်လုံးအခုရှင်ပြိုင်နေတဲ့အခါမှာဆိုရင်လည်းဟင်းပွဲတွေကလုံးဝအာဒီဟင်းပွဲတွေဆိုတာလေတကယ်ပွဲစဉ်တလျှောက်ပြိုင်လာတဲ့ပွဲစဉ်တလျှောက်မှာနောက်ဆုံးတွေ့ရတဲ့ဟင်းပွဲတစ်ခုမှာအဲ့ဒီဟင်းပွဲတိုင်းမှာလေအာလုံးဝ creation နဲ့အရန်မိုက်တဲ့ idea လေးအရန်မိုက်တဲ့အရန်လဲစင်သဘောကျတယ်ပေါ့နော်အဲ့တော့ဖြစ်နိုင်မယ်ဆိုတော့ဆင်းလို့ဆိုရင်နှစ်ဦးစလုံးဝင်တာပေးချင်တာပေါ့နော်ဒါပေမဲ့လေပြိုင်ပွဲဆိုတော့လေကဲဖြတ်တိုင်းတွေကြီးမင်းနေ decision ဘယ်လိုချမလဲဆိုတော့ဆင်းလည်းမသိဘူးလေနော်အဲ့တော့အစင်းအနေနဲ့ဖြစ်နိုင်မယ်ဆိုရင်တော့နှစ်ဦးစလုံးဝင်တာပေးချင်တယ်ဆင်းက top 4 top 5 top 4 top 3အကုန်လုံးဟိုဒါဆွဲခေါ်လာကျင်တာစဉ်ဆိုရင်လည်းလေအကုန်လုံးကတော့အရေးချင်းရှိတယ်ခုနပြောဆိုပဲကံကြောင့်တို့ဟိုရွေးချော်သွားတာလေးလည်းရှိတာ哦အဲ့အတွက်ကြောင့် eliminate ဖြစ်သွားတယ်အဲ့တော့အခုဝင်တာနှစ်ယောက်ရွေးတဲ့အခါမှာဒိုင်းနေလည်းတော်တော်ခေါင်းကိုက်လာတေးကြတယ်စဉ်လည်းအဲ့ကြားထဲမှာရင်းနေခုံနေမှာတေးကြတယ်